မွန်ပြည်နယ်မှာဆွေရပိုင်တင်မောတွေနဲ့ကတိုးရင်ရင်တွေပြေးဆွဲတာရက်နာလိုက်တဲ့အတွက်မော်လမြိုင်မြို့နဲ့ချောင်းစုံမြို့နယ်ဘလူးကျွန်းကိုတွာလာကြတဲ့ခီးသည်တွေအခက်တွေ့နေကြတယ်လို့သိရပါတယ်။ RFA သတင်းတောက်မပြုံးမို့စင်ကတင်ပြထားပါတယ်ရှင်။ပြီးခဲ့တဲ့လပိုင်းကရခိုင်ပြည်နယ်မှာအောင်တခွန်တင်မောမောက်တာကြောင့်လူအများပြားတည်ဆုံးခဲ့ပြီးနောက်ပိုင်းပြည်တွင်းရေကြောင်းပို့ဆောင်ရေးဝန်ကြီးဌာနပိုင်းရေရင်တွေကိုကြန့်ခိုင်မှုစစ်ဆေးပြီးတော်တော်များများကိုပြေးဆွဲခွင့်ရပ်ဆိုင်းလိုက်ပါတယ်။အဲ့ဒီတင်မောတွေဇက်တွေကိုပြန်လည်ပြုပြင်နေတာလို့လည်းသိရပါတယ်။ဒီအထဲကမွန်ပြည်နယ်မှာ9စီးပါဝင်ပြီးနေ့စဉ်ခီးတဲ့ထောင်နဲ့ချီပို့ဆောင်ပေးနေတဲ့မော်လမြိုင်နဲ့ဘလူးကျွန်းကနတ်မော်ခီးမော်လမြိုင်ကလွီပြေးဆွဲနေတဲ့ဇက်တွေပါယခုလ1ရက်နေ့ကစတင်ရန်နာလိုက်ပါတယ်။ဒီလိုဇက်နဲ့တင်မောတွေကိုရန်နာပြီးပုဂ္ဂလိကဆက်လေတွေလှေတွေနဲ့ပြည်내အစိုးရနဲ့ပြည်တွင်းရေကြောင်းဌာနတို့ကအစားထိုးပြေးဆွဲစေခဲ့တာပါ။ဒီလိုအစားထိုးပြေးဆွဲနေပေမဲ့လည်းခီးသောပြည်သူတွေအခက်အခဲတွေဖြစ်နေပါတယ်။လေးနဲ့ဇက်နဲ့ဆိုရင်ဇက်နဲ့ပို့ဆက်ဆန်းတာတော့ကြာနေတော့ဆက်ချင်းရဲတာပေါ့လေမနေမသားလို့တွားတာပေါ့ဆက်ပဲတောင်းဆိုနေကြတာပေါ့ဆက်လာမြန်လာခြင်းတော့ဈေးတွေနဲ့ဈေးဝယ်သမားတွေကတွားလာတဲ့လူတော့ကိုရာနဲ့ဆိုရင်လုံးချုံတော့ပေါ့အခုစိတ်ကမှာနော်ဒီလိုလှေအသေးတွေကိုခီးသည်တွေစီးရတာအဆင်မပြေပဲဇက်တွေကိုသာအမြန်ပြေးဆွဲစေခြင်းကြတာဖြစ်ပါတယ်ဒီလိုဇက်တွေရေရင်တွေကိုပြည်တွင်းရေကြောင်းဝန်ကြီးဌာနကပုံမတင်းကျပ်စွာစစ်ဆေးပြီးပြင်ဆင်ခိုင်းတာကြောင့်ရနာထားရတာဖြစ်ပြီးဂျွန်လာဆန်းမှာတစည်းပြေးဆွဲနိုင်အောင်ဆောင်ရွက်သွားမယ်လို့သိရပါတယ်ပုံမှန်တိုင်းတော့စစ်ဆေးတဲ့အခါမှာလည်းကြန့်ခိုင်မှုအရန်ကြီးမစိုးဝါဘူးဆိုရင်တော့ဒါပြဿနာမရှိဘူးအောင်တကောနောက်ပိုင်းမှာပို့ပြီးတော့တိတိကျကျအန်ဒီမဖြစ်အောင်ဒါညွှန်ကြားပြီးဆောင်ရွက်ခဲ့တာလောလောဆယ်ရေပေါ်ကန်ထိုးပြင်ရတာကရေပေါ်1ရေပေါ်1ကအခုတို့4ရက်5လ2015မှာကန်ထိုးဒီကွန်ကရစ်ဂျက်ဒီမှာပြုပြင်တယ်ပြုပြင်ပြီးတော့23ရက်အိမ်မှာပြီးခဲ့တဲ့23ရက်5လမှာစာပေကနောက်တစ်ခေါက်လာစစ်ပြီးတော့နောက်ထပ်လိုအပ်ချက်ရှိတယ်မှတ်ချက်တွေပြီးခဲ့အဲ့ဒီမှတ်ချက်တွေကဆက်ပြီးပြင်နေတယ်ဒီဂျွန်လာဇန်းမှာထွက်ဖို့အတွက်ကြိုးစားနေမွန်ပြည်နယ်မှာရေဘဝဲ1ရေဘဝဲ3ဇက်101ဇက်103ဇက်106တမိန်ပရန်စတဲ့ဇက်နဲ့ရေရင်9စီးဟာချောင်းစုံနဲ့မော်လမြိုင်ကြိုင်မရောနဲ့ကြာရင်စစ်ကြီးမျိုးတွေကိုပြေးဆွဲနေတာဖြစ်ပါတယ်ရှင်။